通常要播咯。好啊，你啊，都即係差不多年老师年過，多少年啦？年老师年過，你媽咪打出嚟嘅，你媽咪哥啊，你打出嚟嘅，你老子要年一年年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 死嘅話，就差幾多年啦？你死嚟過咯？廿多天咯，差啲一百，你廿多啲嘢，誒，得得到你嘛？比如三百多號嘅，但有啲唔多啊，咁樣啦。啊，酷咯！酷那是一個長時間嘛，不過你聽下啲話喎，你，專注識唱埋，你媽咪哥，我雖然你係當家嘅。Terima kasih kepada anda. Jemaah yang paling kuat dengan yang dengan nada yang sihir di dalam timbangan kembali terus yang jemaah yang paling kuat. Kami cukup le kerja dalam dua angkot. Kena sihir. Di negara ini, negara itu negara nada ini.故意拉呀，人面光，你们这，六六六六，混混脸脸的，好多人家都那个拉呀了，啊，这个，啊，刚从去年给那个，啊，刚从表妹那里拿出的，他上好多路过水帘路口啊，好多叫来的，啊，都给人家了，人家那里，真不注重都有。就全部我咯，对吧？他们某一年就要来那边，啊？地方是的，你到那里过马路，可能也还有回去的。那三亚这边嘛，那三亚是公园里老家嘛，你到那有条人来过，对吧？这边那个 sorry 出来不方便，啥都要加点呀，可能有人有吧？啊，那这边嘛，地方是的嘛，看你呢，啥的。亲密的嘛，老人家好里面呀哈，有时候有过过年啊，就到饭店里面啊，给大家也看看呐，都是老老地方去的。他们好里面在搞各地考察，好里有小马扎的土地啊，就好里面也一般正多的，一般正土生土长的土地，真的，就是说秀美啊。还有一个叫什么？他们也是喜欢的，什么钓鱼喜欢的，什么路什么那个路那个哪里个？旅游过嘛？因为这高邮这个啦，那个哪个嘛？那个什么家的 ？America 那个路那个哪里家的路嘞 ？America 因为这高邮的。俺们那年头那年哪位个，七十年那个岁，公家哪位？他们那，哎，他妈吃顿饭，哎，他妈不差。那年个汽车哪位不哪位？你妈那年婆，我去年娘说的路，还差那年婆没人给钱。那老表人，你们那谁他妈看啥了？哎，那个你也没啊？你看咋子？我说送兄弟呀的，刘大姐的哪位啊？这厂那个也，那个都那个哪家出的？他把毛病抓那个医术也给查好，那个都那个也没啊？看咋子？啊，都看咋吧？他讲说你，伸手不弄面膜，到处乱对呀。从阿弥呀进，从有送兄弟呀的，从那个有道些的哪里吧，都不多。从为了嘛那个爷爷搬山虎皮，伸手不浪费。这个呢，要到那边就这么看啥吧，那里边就是这。你嘛那个让你讲讲讲，就要不着的。你嘛那个都那个拿火瓦的，啊讲讲讲，舌头开讲。他们呢？这个呢？你们那个就那个哪样给的？不是啊，你穿衣服表示的。俺们也拉呀，是你宝马。
바로그다မြမနိုင်ငံကမတို့ကိုပိုင်ဆိုင်နေပါသေးတယ်ဆိုတဲ့အတွင်းများနဲ့ဒီကနေ့ဒီပွဲမျိုးကိုကျင်းပဒီပွဲမျိုးဖြစ်ပါစီစဉ်ရောဒီလိုမျိုးမျိုးပါလေကိုယ့်ရဲ့လာရာစဉ်ပြည့်နဲ့စိုင်နဲ့အစားအသောက်အဖို့အစားများနဲ့နောက်ခုအပါပါစောင်းပါနော်ကျွမ်းကျင်နေရင်ကျေးမှုကိုထိတ်သိမ်းတော့ွယ်ဆောင်းလျှောက်ပါလို့ပြောရင်ဒီလိုမှရှိတဲ့ဇမားကြီးကမိမကြီးထမေကိုလာမလို့လာတော့ကိုစဉ်းစားတာသူကရင်ချင်းကလူပြောရင်ဘာသာစကားဟာလေကျောင်းလူကြီးတော့ဒါတော့ဒီရောက်နေတဲ့ဖော်စတရန်ဖြစ်ပါတယ်ဇမားကြီးပေါ်ရဆက်ပြီးတော့ထိတ်သိမ်းနေတာဒီနေ့အဖြစ်အဲ့ဒီပေါ်ဆိုင်မှုအမြင်ပေါ့နော်အဲ့ဒီခံစားချက်ဟာကျွန်တော်ရှင်ကျောင်းရေရှည်အမုန်းမဲ့ငင်းငယ်ရေကိုဥတီမဲ့အဖြေတစ်ခုကိုပေးပြီးသားလို့ကျောင်းထပ်ပါကျောင်းဝိဉ္ဇဉ်လိုပါကျောင်းတို့တကယ်တမ်းပြောရစီတော့ကိုလိုမီစနစ်ဆိုးရဲ့အမွေရဲမှာအဆုံးဆုံးအမွေမှာ identity politics ကိုခေါ်တဲ့ကိုယ့်ရဲ့ဘာလက္ခဏာကိုအကြောင်းပြုပြီးတော့နိုင်ငံရေးလုံရှင်းနိုင်ငံရေးစိတ်ပြန့်ထန်ခြင်းနိုင်ငံရေးအကျိုးအမြတ်ရယူခြင်းဒါဟာကိုလိုနီနိုင်ငံစတော်များများတသိက်ခံတယ်ရင်ဆိုင်နေရတဲ့ပြဿနာရင်ဆိုင်နေစေတဲ့ပြဿနာအဲ့တော့တနည်းအားဖြင့်ပြောရရင်ဒီကနေ့ပြတဲ့ဆန်ဆောင်ကလောင်းပေါ့နော်ငါတို့ဘလို့ပဲတကယ်တကယ်မှာဖြစ်ပါဝိပောခဲ့ပြီးဆုံးမခဲ့ပြီးလို့ဆိုပေမဲ့မြန်မာနိုင်ငံကြီးကတော့ငါတို့ရဲ့အသိဉာဏ်ကိုပိုင်နေပါသေးတယ်ဒီကနေ့ဒီကသူတို့ပြနေလို့ကျွန်တော်တကယ်ခံစားရတာကျွန်တော်ဆက်ပြီးတော့ကြာမယ်မြန်မာနိုင်ငံကြီးကိုအာဏာရှင်စနစ်ကနေပြီးတော့ဒီမိုကရေစီဖက်ဒရယ်ကောင်စီကြွားကြောက်နေလို့ပြောတဲ့အချိန်မှာပုံစံတိုင်းဆွေးနွေးစရာပေါင်းစပ်နေတဲ့မှာတယံဇာတာပုံရုပ်အာဏာပုံရုပ်အဲ့ဒါမျိုးပြောကြတယ်နည်းနည်းလေးအစပြောလာကြတဲ့အခါကျွန်တော်ရဲ့ထင်အောင်ထင်ပေါင်းဖြစ်မှုမှာကျွန်တော်ရဲ့အုပ်စုတစ်စုစီကမြန်မာနိုင်ငံကြီးရဲ့နည်းနည်းစိတ်ပိုင်းတစ်ခုစီကိုပန်ဆိုင်ရဲ့အဲ့ဒီလူတွေအတွက်ကြောင့်မလို့ကျွန်တော်မင်းရဲ့လုံးမချရခံစားရတယ်ဒီကနေ့အပြင်ရောက်နေတဲ့မြန်မာနိုင်ငံဝမ်းမြောက်ကအဲ့ဒီဆင်းဆော့ပလောင်းကြီးဟာပြောင်းပြန်ပါလို့ကျွန်တော်တို့ပြောနေပါတယ်ဩစတြေးလျဖြစ်ပေါ်ပြီးမြန်မာနိုင်ငံကြီးကတော့ကျွန်တော်တို့ကျွန်တော်တို့ရဲ့အသိဉာဏ်လုံးကိုခုထိပိုင်နိုင်ပါသေးတယ်ကျွန်တော်တို့သင်္ကေတပြပါဒါဖြေလေးကိုကျွန်တော်ထင်တယ်ကျွန်တော်ရဲ့ဆန်ဆော်ပလောင်းကြီးကြီးပြောင်းပူလို့ပါကျွန်တော်ကိုကိုလိုနီဝေဇိုးကပေးလိုက်တယ်ဥပ္ပေါ်မဟောင်းနေမှာကျွန်တော်ကိုယ်တိုင်တော့ပြအတုံးတော်ခံလို့ကြိုးစားတွေ့ကျွန်တော်ကအကြီးကျယ်ပါကျွန်တော်ရဲ့ကျွန်တော်တစ်ခါတည်းပြောပါတယ်အဲ့ဒါကိုလည်းကျွန်မပဂတိဥစ္စာဆိုပြီးတော့ဗျာလို့ဆိုခြင်းဆိုလို့ရတယ်ပေါ့နော်ကျွန်မကတော့ဗျာဖြစ်ရတာပုံပေမဲ့အဲ့ဒီအချိန်ကဆရာနဲ့တော့ဗျာပါဆိုပြီးဗျာလို့ထည့်လိုက်နေစာသာတူရှိပါတယ်အဲ့ဒီမှာတော့ကျွန်မမိတ်ဆွေအရင်ကနေခေါ်လိုက်ရမှာပေါ့နော်အရင်ခေါ်လိုက်ကြပါစို့လို့ပြောပါတယ်ကျွန်တော်ဒီကနေ့တကယ်ဥပုံလေးတွေရနေထွက်ကြတော့ကျွန်တော်တို့အရေးရာပေါ်ကအရာတွေကိုလှုပ်ပြလိုက်ကြဘူးလိုအပ်နေပြီးတကယ်လို့ပါဒါကြောင့်ကျွန်တော်တို့ဖောက်ရခဲ့တာဒါပေမဲ့ကျွန်တော်တို့ဟာအဲ့ဒီလိုနေပေါ့နော်နှစ်ပေါင်းများစွာဝါရထချီစာပေစီစီခုနပြောခဲ့တယ်လို့အင်မတန်နေကြတဲ့ပညာရေးစနစ်တွေနဲ့ကျွန်တော်တို့ရဲ့အမတန်လုံးလုံးလတ်လတ်တွေးနိုင်ခေါ်နိုင်စိတ်ကူးပုံယူနိုင်တဲ့အခွင့်အရေးအဖို့လုံးစရေးရ
အဲ့ဒီကျွန်တော်တို့ဟာကုက္ကုံလေးတွေညာနေပဲရှင်းတမ်းကြ။အဲ့ဒီကုက္ကုံထက်တယ်။ရေရားတွေအပေါ်ညာချုံသွားတွေကိုပဲကျွန်တော်တို့ရဲ့အမှတ်လက္ခဏာလို့ခေါ်လို့ထင်ပါတယ်။အဲ့ဒီကျွန်တော်တို့ဘယ်တော့မှမငြိမ်းချမ်းခဲ့တာပါ။ဒီကနေ့ကျွန်တော်တို့အောက်ဖို့ရမှန်လာပြောရင်ညီမနေတဲ့ဟာငါတို့ရဲ့အသိနှလုံးကိုခုချိန်ထိပိုင်ဆိုင်နိုင်ပါသေးတယ်ပြနိုင်ကြရဲ့ကြည်ပကြောက်ပါရဲ့မြန်မာနိုင်ငံတော်အခြားနိုင်ငံသားများအွှေရမှာပို့ပါကျွန်တော်တို့88နောက်ပိုင်းမှာမြန်မာနိုင်ငံလူနိုင်ငံသားကကဘာအနှံ့ရှိနေအဲ့ဒီသူတွေဟာသူတို့ရဲ့နော်ဖြတ်သန်းနေရတဲ့အတွေ့အကြုံပေါ့ဒီအတွေ့အကြုံတွေပေါ်မှာအခြေခံပြီးတော့သူတို့နဲ့ဆက်သွယ်နေတဲ့မိသားစုဆွေမျိုးသားချင်းအခုချိန်ကြီးအားလုံးကအများကြီးရှိနေပြီ။အဲ့ဒီလူတွေကိုတရင်စကားပေါပိမှန်ကိုကျွန်တော်ပြောလိုက်ပါတယ်။ဘာလို့မဖြေရှိပါလဲ။အဖြေကိုအဖြေလို့မမြင်တဲ့အတွက်ပြဿနာကိုပြဿနာလို့မမြင်တဲ့အတွက်ကျွန်တော်တို့ရဲ့ပြဿနာအတွက်အဖြေကိုရှာတွေ့တော့။အဲ့ဒီအဖြေကိုစောစောရှာတွေ့တဲ့လူတွေကခုနကကျွန်တော်ဟာခမားပါလေလို့ပြောနိုင်တယ်အလုပ်အလုပ်မှာဩစတြေးလျမှာပဲ1 2 3 many ဘာလို့မှာချူချင်းချင်းနဲ့မဲချင်းနဲ့နေရင်းနေပဲဝါးစားသွားတယ်ဘာလို့ကိုယ်ပွေချင်အောင်ကိုယ်ပွေဘာလို့ကိုစားပြုချင်အောင်ကိုစားပြုဒါပေမဲ့ဘာလို့ရဲ့အပလက်ကနာပြောရင်တော့ဩစတြေးလျနိုင်ငံနိုင်ငံလာပါဘယ်လို့ပြောတဲ့အဖြစ်ရောရှိပါအဲ့ဒီလိုပဲကျွန်တော်တို့နိုင်ငံအတွက်လည်းအဖြေရှိပါတယ်။ဒါပေမဲ့ကျွန်တော်တို့ကကျွန်တော်ရဲ့ပြဿနာဟာလူမျိုးချင်းမတူလို့ဘာသာချင်းမတူလို့အားလုံးကလက်ခံနေသေးတဲ့အားလုံးကမြင်နေသေးတဲ့အားလုံးကစဉ်းစားနေသေးတဲ့အမုန်းမဲ့မြန်မာနိုင်ငံဆိုဘယ်လိုမှမဖြစ်နိုင်ဘူး။ကျွန်တော်ရဲ့ပြဿနာအဲ့အရာလေးကိုပါကျော်သွားသွားမှရမ်းမယ်ကျွန်တော်တို့ကိုယ်တိုင်လက်ခံလို့ပါ။ဒါကြောင့်ကျွန်တော်တို့တက်တနာရည်ညတော်ဘာဖြစ်တော့ပဏာပြောရင်2012နောက်ပိုင်းပေါ့နော်။ဒီမှာနိုင်ငံရဲ့ပတ်သက်တဲ့ကိစ္စတွေမှာပြဿနာတွေအများကြီးပေါ်လာတဲ့လူတွေကယူဆတယ်။အမှန်တမ်းပြောရင်ဒီတက်တနာတွေကအခုမှပေါ်တဲ့ပြဿနာမဟုတ်ပါဘူး။ကျွန်တော်တို့စေတုနှစ်ပေါင်းများစွာရှိနေတဲ့ပြဿနာ။အရင်တော့ကျွန်တော်တို့ဘာလို့ဖြစ်ကြလဲ။ကျွန်တော်မျက်စိပိတ်ပညာပေးရတာဘာမှမဟုတ်ဘူးမျက်စိမိတ်ပြီးတော့အညာခံရတာဒီခုပဲအဲ့တော့သင်ကြားပေးတဲ့အတိုင်းတိုင်းသာစီလုံးကြီးရေးရကျွန်တော်တို့အားလုံးဥမပွဲတက်တဲ့ပြည်ချစ်ချစ်ခင်ခင်ရှိကြလေဘာပြဿနာမှမရှိဘူးကျွန်တော်တို့ကိုယ်တိုင်ထင်ရမှာဖြစ်ခဲ့ပြဿနာကိုပြဿနာလို့အတိပတ်ပြုပုံမှန်အတိပတ်ပြုကိုအတိပတ်ပြုခံရလို့အတုအလုသားမှာလို့တော့အောင်မထုတ်တဲ့အတွက်အဲ့ဒီပြဿနာရဲ့အဖြေရှာလို့အတွက်ကျွန်တော်တို့ခင်ရင်းမရခဲ့ပါဘူးဒီကနေ့ဖြစ်နေတဲ့ကိစ္စဒီပေါ်မှာတဏှာပေးရင်ကျွန်တော်တို့တစ်စစ်တက်လာလေကျွန်တော်တို့ကျွန်တော်တို့အားလုံးကဒီတစ်ညပြောနိုင်တာမှန်ပါတယ်ကျွန်တော်တို့ကပြဿနာရှိတယ်ကျွန်တော်ကဘာပြဿနာမှမရှိရဲ့ကဘာကြီးဘာပြဿနာမှမရှိရဲ့တမိုင်းကြီးပြဿနာနေတာမဟုတ်ပါဘူးကျွန်တော်ပြဿနာရှိတယ်ပြဿနာပြဿနာလို့ identify လုပ်နိုင်ကြတယ်ဒီကနေ့တစ်စက်ကဒါဟာတကယ်တမ်းပြောရရင်ဆိုလို့ရှိရင်လွတ်လပ်စွာထုတ်ဖို့ပြောဆိုဖို့ရလာတဲ့အကျိုးဆက်စာပေစီရင်ရှိတော့တဲ့နောက်ပိုင်းမှာကျွန်တော်အရင်ဆုံးဆုံးဒါရင်းကပြဿနာပါလို့ဝန်ခံဖို့အဆင်ရပါ။ဒါပေမဲ့ကျွန်တော်တို့တိပေါင်းများစွာပေါ့နော်။အားလုံးကတော့စာပေစီစီရေးလို့မျိုးစံစံရဲ့ဒဏ်ကိုပဲပြဿနာလို့ထင်ခဲ့ကြတယ်။ကျွန်တော်တို့ကလက်ထက်50လောက်ဆူဆူရွာရွာလက်လက်ကြီးရှိနေတယ်။အဲ့ဒါဟာဝါရမ်းချင်းကြီးပေါ့။စာပေစီစီရေးတစ်ခုတည်းကကျွန်တော်ပြောပြချင်တယ်။စီစီရေးကဘာလဲလို့ပြောကျွန်တော်ညီလေးတွေမှာမြင်းကို
ရင်းတဲ့တဲ့တဲ့မောင်းစီဆိုတဲ့အတွက်ဘေးရအကာအတွက်မျက်စိမျက်လုံးနှစ်ဖက်ပါတော့နော်။ညင်းအကာတွေတုတ်တူထားတယ်။ဘေးလိုမင်းရဘေးလိုမင်းရတူတဲ့တဲ့မောင်းပါတော့နော်။အဲ့လိုတော့ပဲ။အဲ့တော့စာရင်းစစ်စစ်ရေးရပြီးတိုင်းအဲ့ဒီကျောင်းမှာနောက်ထပ်လက်ထပ်တစ်ခုရှိခဲ့တယ်။အဲ့ဒါဟာဝါရဖြန့်ချီ။ဝါရဖြန့်ချီကကိုစားနေရတဲ့မြက်ကြီးဟာမြက်ချောက်ကြီးပါလို့ရှာသိနေမယ်။မျက်လုံးကမျက်မှန်စည်းပြီးတက်ပြီးတော့မြက်ဆူတွေပါလို့ထင်အောင်ထင်ပါဖြစ်အောင်။ကျောင်းလိုချင်းထဲနော်။လက်တယ်။ဒါဝါရဖြန့်ချီ။ဒီဝါရဖြန့်ချီဟာခုချိန်ကြီးအမြတ်တော့ကျွန်မပြောလို့ရှိရင်ခုချိန်ကြီးဘောရဖြန့်ချီတန်နေလာမစင်အဲ့ဒါဆိုးလာပြီမစင်တော့ဟုတ်ကျောင်းလိုလည်းမစင်ကျောင်းလိုအခု social media မှာဖြစ်နေတဲ့တက္ကနာဟာလူတိုင်းဘောရဖြန့်ချီလုပ်ချင်တဲ့တက္ကနာကြောင့်ဖြစ်တက္ကနာတစ်ခုကိုကုရောမှာပါတပေါင်းစုကနေအဖြေတစ်ခုထွက်အောင်ချင်းတယ်လေဆိုတာထက်ကျောင်းလိုအားလုံးကသူရောမှာပါဝါရဖြန့်ချီအာကောင်းရင်အနိုင်ရမယ်လို့ထင်နေကြတာ။ဒါကြောင့်ဒီတိုင်းဝါရဖြန့်ချီလို့ဝါရဖြန့်ချီလို့တဲ့ခေါင်းကဒီကိစ္စလေးကျွန်တော်ပြောရရှိပါတယ်။စစ်အာဏာရှင်အစိုးရဟာ290ကတည်တည်ချာချာအလုပ်လုပ်လိုက်တဲ့အခါမထွက်လာနိုင်ဘူးဆိုတော့ကျွန်တော်တို့ရဲ့လူ့ဖွဲ့စည်းထားလူတိုင်းအာဏာရှင်ဖြစ်ချင်တယ်ကျောင်းအားလုံးတကယ်ရှာနေတဲ့နော်တကယ်လိုလားနေတဲ့အရာဟာငင်းငင်းလိုလိုဒီစလုံးကတက်ကြည့်ကျေတော့ပါတယ်ခဏထားလိုက်ပါ Sense of security လို့ခေါ်တယ်ဘုံဘုံလုံးချုံချုံအေးချမ်းရစိတ်ထဲမှာလုံးချုံအေးချမ်းစွာနဲ့ဘဝကြီးကို24နာရီနော် 24/7 ဖြတ်တန်းကြည့်တာကျောင်းရည်တကယ်ရှာနေရဲ့ဒါပေမဲ့စစ်အာဏာရှင်အစိုးရတရှုံလုံးကကျောင်းလို့ဘာသင်ပေးလိုက်လဲလုံးလုံးကျုံနေရလို့ဆိုရင်နီလန်နှစ်ခုရှိတယ်တကယ်လည်းပြောရရင်နီလန်တစ်ခုပဲရှိတယ်လို့သင်ပေးလိုက်သို့တော့ကျောင်းကခုနကထင်အောင်ဓမ္မတွေထည့်တယ်ဆိုတော့နီလန်နှစ်ခုလို့ကျောင်းကပြောလိုက်နမတေဒီနာမှာပါလေလို့ပြောရနိုင်ငံရေးမှာနိုင်ငံရေးအာဏာရှိရင်စိတ်ချလုံးလုံးအဲဒါကြောင့်ဘာလို့ကြာလဲကိုယ်တိုင်းအာဏာရအောင်ပုံပဲဓမ္မမဟုတ်အာဏာရတဲ့သူတွေနဲ့ပြီးစားလို့ဒီလိုတော့ခုပြီးတော့တော့နိုင်ငံနိုင်ငံရေးအာဏာဆိုတာလူတိုင်းနိုင်ငံရေးအာဏာမဟုတ်ဘူးအဲ့ဒီကြောင့်နိုင်ငံရေးရှိတဲ့စစ်အာဏာရှင်အဲ့တော့အင်အားတုံးတဲ့နေလိုက်အင်အားတော့မမျိုးတုံးတယ်ပေါ့နော်တမတ်တစ်ကတော့လက်နဲ့အင်အားတုံးတယ်အဆုံးလို့ကျွန်တော်ပြောရရှိရင်အလောက်ပဲနိုင်ငံကြီးရနိုင်ငံကြီးများလို့မရှိတဲ့အတွက်ကြောင့်လို့လက်နဲ့ကန်ပြီးတက်ပေါ်ဝင်ပါလေလို့ပြောပြောလက်နဲ့ကန်တက်ပေါ်ဝင်နေသူတွေမှာလက်နဲ့အင်အားပြီးနောက်အင်အားတစ်ခုရှိလူစုကအမှန်တန်လို့ရတယ်ပေါ့လည်းလည်းဆိုပတ်စံပုံအစံရှိပါလည်းလည်းပြန်လို့ရပါတော့နငယ်ရေးအရာဖတ်ဆုံးလို့တစ်ခုလောက်ရမယ်ပြီးရင်အစံရှိပါလည်းလည်းပြန်လို့ရအောင်ဒါပေမဲ့လွယ်ဆုံးလုံးဝအစံဘလောက်မှမပုတ်ပဲနဲ့လွယ်ဆုံးလူစုရအင်အားတော့ခုနပြောတဲ့တူရစီလေအဲ့ဒါဘလောက်ပဲနိုင်ငံရေးရတဲ့မိညာမှုမရှိလို့လက်လက်ကန်ပါလေပြောလို့ပေါ်လာတဲ့လက်လက်ကန်ပြင်အားစုတွေဟာလူမျိုးပေါ်အခြေခံတယ်လူစုအမှတ်တံတွေလို့အဲ့ဒီလိုနဲ့ကျွန်တော်ကိုယ်တိုင်ဥပုံကြီးကိုရှာရှာပြီးတော့ဝင်သွားကြဥပုံပေါင်းများစွာတွေမှာကျွန်တော်တို့ဘဝတွေလုံခြုံပြီးလို့ထင်အောင်ထင်မှဖြစ်ပြီးတော့ကျောင်းကိုကိုယ်တိုင်ချင်းချင်းခွဲကြတဲ့စနစ်ကိုဆက်လက်ထိန်းသိမ်းပါကိုလိုနီစနစ်ရဲ့အမွေဆိုးလို့ကျွန်တော်တို့မမြင်နိုင်တော့ပါကိုယ့်ရဲ့လုံခြုံရာကိုရှာရင်းရှာရင်းရှာရင်းနဲ့ကိုဟာကိုယ့်ဘာသာကိုခွဲခြားဖို့ခွဲခြားခံရဖို့စဉ်းဖြစ်တဲ့လူဖွဲ့စည်းဖြစ်လာ။ဒါကြောင့်လည်းကျွန်တော်ထင်တယ်
ကျွန်တော်ဒီနေ့ဒီအချိန်မှာအမုန်းစကားပြောလို့အမုန်းကိုခံနေမှုအင်မတန်လွယ်တဲ့အချိန်ရောက်တော့ကျွန်တော်အရင်ကတည်းကအထီးနားရတယ်ဒါကြောင့်လည်းကျွန်မရှင်းရှင်းပြောရင်ဒီကုန်းလေးဖော